မူကြီးပါGabriel လာပြီဒီကမှတ်တယ်မနေ့6နိုင်ခွဲလောက်မှထားကြပြီးတော့ခု6ခွဲကြော်ကြော်လောက်ပါနော်6ခွဲကြော်မှနေအေးအစားထွက်တယ်ဖိတ်တော့အေးရဖိတ်တော့ sunrise တေးအေးတာခဲညောင်အေးရ0 degree လောက်ကိုအေးရလို့ထင်ရတယ်တေးအေးတာပါရအေးပါတယ်အေးလားညဘလို့ပါလဲမသိတော့ပါဘူးသိအေးရနော်